ကုန်းကျော်စစ်ဘေးဒုက္ခသည်စခန်းဟာမြန်မာနိုင်ငံကနေတိကီလိုမီတာခွဲလောက်သာဝေးပြီးဟိုင်းနိုင်ငံချင်းရိုင်းခံဝမ်ဟန်မြို့နယ်ထဲမှာရှိရပါအစိုးရနဲ့ ကိုနီဟာကိုမြည်လေးတော့အဲ့နေရာမှာနေချင်တော့ဆိုရင်တော့နေရမယ်ပြီးနေပါမယ်ဆိုရင်အဲ့မျိုးဟာမျိုးဆိုရင်တပြုတ်တော်သေးတာပေါ့နော်အဲ့လိုမျိုးပဲနဲ့အမုံထမ်းမှန်နေရာချတိုင်းမဲ့တန်းနေပါဘူးအဲ့ဦးမြင်တော့မတရားပါတော့ဦးတို့ရဲ့ဆန္ဒမပါဘူးနော်ပြီးတော့ဦးတို့ကိုဦးကြီးထောက်ပံ့ပေးနေတဲ့ရှမ်းကွန်မြူနတီတွေထိုင်ထိုင်မှာရှမ်းကွန်မြူနတီအဲ့ဒီဖွဲ့စည်းနေတယ်လေတိုင်ပ
ဒီကုညောစီမီတို့ခန့်စခန်းကရှန်တိုင်းသားတွေဟာရှမ်ပြည်နယ်အစီပိုင်းမိုင်းတုံမြို့နယ်ကပန်ခန့်ကိုပန်ဟောက်ခွေရောင်းပမိုင်ဆုံစတဲ့ကြီးရလေးရွာကဖြစ်ပါတယ်လက်ရှိဒီစခန်းမှာရှန်တိုင်းသားလေးရွာကျော်ရှိပါတယ်ရှမ်ပြည်နယ်စစ်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးကြတဲ့ရှန်တိုင်းသားအစီတွေကငါးသိန်းနဲ့တော့ရှိမယ်လို့ခန့်မှန်းကြပါတယ် ဖြစ်ပြီးတဲ့အချိန်မှာဒါမှမဟုတ်ကျွန်တော်တို့ငင်းချိုင်းရေးတွေ့ဆုံဆွေးနွေးပွဲတုန်းကကျွန်တော်တို့ရရှိတပေါ်တူထားတဲ့အချက်လက်တွေဘယ်နှခုလောက်အကောင့်ထဲပေါ်ပြီလဲအဲ့ဒါတွေကိုအကောင့်ထဲပေါ်ပြီးတော့ပြန်ရဲတဲ့လူရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒါပေမဲ့အဲ့ဒီဟာတွေအကောင့်ထဲမပေါ်သေးတဲ့ရွေ့တော့ကျွန်တော်တို့ပြန်ပို့ဖို့ဆိုလို့ရှိရင်ဒါတဆင့်ချင်းစီတွ
ွက်မပြန့်ချင်ကြသလိုတိုက်ပွဲတွေမဖြစ်တော့ဘူးဆိုရင်တော့မြို့မြိုင်းအန္တရာယ်ကိုစိုးရိမ်နေကြပါတယ်။ပန်းထောင်ကောင်မြို့ကယူမြင့်ထိုင်နေမိဆန်ကောင်ပြော်ကြဲဟမ်းလေးကိုခံကတော့ထော်လေးပိုင်မာတယ်လို့ဒါတော့မပြောင်းတော့ဘူးပေါ့ဘာဖြစ်ကိုပြောင်းလို့ရှင်လဲအဖက်ဘလောက်ပဲအေးချမ်းအေးချမ်းတိုက်ပွဲတွေဖြစ်နေတယ်သူတို့ထပ်ပြေးခဲ့ရမှာပဲပေါ့နော်ဒီမှာရိုးရမှာနေရဆိုစိတ်အေးလက်အေးလက်နေရတယ်ပေါ့တို့တို့လုံခြုံနေပေါ့ကုန်းချုံရဒုက္ခသည်စခန်းဟာတက်တန်းအဖြစ်၁၇နှစ်ကျော်ရှိပြီမဲ့အိုင်းစုကတော့ဒုက္ခသည်စခန်းအဖြစ်တရားဝင်သတ်မှတ်ထားလာမျိုးမဟုတ်ပဲယာယီခိုးလုံးနေနိုင်ခွင့်သာပေးထားတာပါလက်ရှိအဲ့ဒီဒုက္ခသည်စခန်းမှာနေထိုင်နေတဲ့သူတွေကိုအိုင်းနိုင်ငံအခြေစားနိုင်ငံတကာအကူအညီပေးရေးအဖွဲ့ဖြစ်တဲ့ TBC Ein Bora Consortium ကစံစီစာမိသွေးငါတင်တာစလာတွေကိုလာစင်ထောက်ပံ့ပေးနေတယ်လို့ရှမ်းလူမှုအဖွဲ့အစည်းတွေကလည်းထောက်ပံ့မှုတွေရှိနေတယ်လို့သိရပါတယ်။ဒီဒုက္ခသည်စခန်းမှာအင်ချီ140ကျော်ရှိပြီးလူဦးရေ400ကျော်လောက်ရှိပါတယ်။